มาสดาสะตองเนี่ยนี่หาญมานักงานตมัยมาเตลောက်ขึ้นชาอิจิเกเลยสุดาอารมณ์ดีสมมาไอ้มาสดาสะตองเนี่ยกูจัดตั้งหมู่เกเลยตูดิอะญาสุสุดาเลยจนเราหน้าเลยเลยอะกูနိုင်ငံတကာมายောက်နေเนี่ยကျွန်တော်တို့เจ้านายเยบ่ดิอารมณ์หามาสดาสะตองเนี่ยนี่มาสติเป็ดพอกไล่ได้มิชูมิบ้านอันนี้เนี่ยกุพုံးหมอจาซုံးเนี่ยเนี่ยเดโมคราซีเยไต่ป่วยดิมาอารมณ์จัดตั้งเกยะวุฒิตูดิอีเว ကျွန်တော်တို့မဆာလာခင်မှာအမှောင်ခေတ်ကိုဘယ်လောက်ဖြတ်တန်းခဲ့ရတာဆိုတော့ရဲဘော်လိုအလုံးသိပါတယ်အမှောင်ကလည်းအလင်းကိုသွားခဲ့ရတာလေဘယ်လောက်ကြမ်းတမ်းနေဆိုတာလေကိုစီကိုစီကိုတွေ့ပါအခုနှစ်ဆက်သုံးနှစ်ကြာတဲ့အခါမှာရဲဘော်တို့ကျွန်တော်ပြန်ဆောင်ရတာပဲဒီမတိုင်နေရတော့ဖန်ကိုကဆက်ဆက်ကိုးလုံးကတော့ကျွန်တော်တို့အပြင်မှာရှိနေခဲ့မှာဒီနေ့ကိုမြန်မာနိုင်ငံလူခွေရေးနေလို့အားလုံး
အခုလက်ဆက်သုံးနှစ်ကြာတဲ့ခါမှာရဲဘော်တို့နဲ့ကျွန်တော်တို့ဒါနိုင်ငံတကာမှာပြန့်ကျဲနေတဲ့ကိုအင်အားစုတွေကိုပြည်တွင်းကနေပြီးတော့စကားပြောခဲ့ရတာပါဒါဟာပြောင်းလဲလာတဲ့နည်းပညာတွေရဲ့အထောက်ပံ့နေတဲ့ပါတယ်လို့ကျွန်တော်တို့အားလုံးရဲ့စူးစမ်းအားထုတ်မှုတွေကြောင့်ဆိုရင်လည်းမမှားပါဘူးအဲ့တော့အခုလိုစကားပြောခဲ့ကြတဲ့ခါမှာရဲဘော်တို့စီကိုကျွန်တော်ဘာတတိယစကားပါမှလည်းကျွန်တော်စဉ
ี้ยวตีได้ดูดิจนเราได้มีมาลูกเอ๋ยบลาแม่พี่รอนักงานนักการมาลูกเอ๋ยบลาสิแล้วเยาวรกูตีได้ลูกก็ดูดิโมคราซีจ้องสุรุษิเนี่ยหละปิบ้ายอมเนี่ยเยาวรเนี่ยปูพี่รอลีลาท้าจ๋าได้ตูดิว่าไอ้รอจนเราเผ็ดบ้านแก่เนี่ยมาเปลี่ยนตีได้เนาะปิบ้ามาสิแล้วโลชาหมู่นี่ฮะอาคานะเนี่ยจิบ้าเนี่ยตลอดมาว่ะဒီလိုရဲဘော်တွေကိုသာကျွန်တော်ပြောချင်တာကအခမ်းအနားတွေကျင်းပနေုံလောက်နေတော့ဒီပကပုံရိပ်ကိုကျွန်တော်တို့အပြန်အလှန်အလုပ်လုပ်ကြရတဲ့နေရာမှာတော့အားဒီတက်ပို့ပြီးတော့လိုပါတယ်ကျွန်တော်တို့ဒါဆိုရင်ပြည်တွင်းမှာပါလုပ်နေပြီလေရဲဘော်တို့မေးကြရှိပါတယ်ကျွန်တော်ပြည်သူလူထုတဲ့ဆင်းပြီးတော့ငြိမ်းချမ်းရေးနဲ့ပွင့်လင်းသောလူဖွဲ့စည်းချင်းမြောက်ရေးအတွက်အဲ့ဒီခေါင်းစဉ်ကကျွန်တော်တို့အားနဲ့အိမ်နဲ့တော့ကျွန်တော်တို့စ조사နေပြီဘုရားဆာလဲဆိုတော့အေယာဝေတိုင်းခင်ဗျားမျိုးနဲ့ခီးစဉ်ကစပါတယ်ပြီးတဲ့အခါကျွန်တော်တို့ကချင်ပြည်နယ်ကိုသွားပါတယ်ကချင်ပြည်နယ်သွားတဲ့အခါမှာညဉ့်ညရေးပါလာတာကအေယာဝေတိုင်းမှာကျွန်တော်တို့ပွင့်လင်းတဲ့လူပွဲစည်းနေနဲ့စတယ်ကချင်ပြည်နယ်ရောက်တဲ့အခါကျတော့စစ်ပီးစစ်တန်ကြုံနေရတယ်ကျွန်တော်တို့တွေးချင်းနေနဲ့တွေးတဲ့အခါကျတော့တခါဥမမဲစာမမြောက်ကလေးတွေကဒီစစ်ပီးဒုက္ခတဲ့စခန်းတွေထဲမှာတွေ့ရတဲ့အခါကျွန်တော်တို့ဒါညဉ့်ညရေးပါပေါင်းရတယ်ဆိုတာမဖြစ်မနေကျွန်တော်တို့နားလည်လိုက်တယ်အဲ့ဒါကြောင့်ညဉ့်ညရေးနဲ့ပွင့်လင်းသောလူပွဲစည်းဆိုပြီးတော့ကျွန်တော်တို့ဆက်တိုက်ကျွန်တော်တို့လှုပ်ရှားတာပေါ့အဲ့ဒီကနေမန္တလေးတိုင်းကိုဆင်းတယ်မန္တလေးတိုင်းကမြို့များစွာပြီးတဲ့အခါနောက်တစ်ချိန်ရန်ကုန်ပြောင်းပြီးတော့မကွေးတိုင်းကိုကျွန်တော်တို့ဆင်းပါတယ်ဒါရဲဘော်လို့ကျွန်တော်တို့အတွေ့အကြုံတွေပြန်ပြီးတော့မျှဝေပြီလားပါအဲ့ဒီမှာကျွန်တော်တို့တက်နိုင်ငံများလုတ်ခဲ့တာတွေကတော့ပြည်သူလူထုကြားထဲမှာဒီလူအဖွဲ့အစည်းတွေအရက်ဖက်လူအဖွဲ့အစည်းတွေအားကောင်းဖို့ကျွန်တော်တို့စ조사တယ်အရက်ဖက်လူအဖွဲ့အစည်းတွေဆိုတဲ့အထက်မှာပညာရေးပါမယ်ကျန်းမာရေးပါမယ်တခြားလူမှုရေးအသင်းအဖွဲ့တွေပါနောက်ဆုံးကနိုင်ငံရေးကွန်ရက်အသင်းတွေပါပါတယ်အဲ့ဒီလိုအသင်းတွေစာပတ်အသင်းတွေသွေးလူအသင်းတွေအားလုံးပေါင်းစုပြီးတော့တရားမျှတရေးဆိုတဲ့အဖွဲ့တစ်ခုရှိဖို့လိုပါတယ်တရားမျှတရေးဆိုတဲ့နေရာမှာတော့အဓိကတော့ဗျာဥပဒေပညာရှင်တွေပေါ့ဥပဒေပွဲရတွေရှေးခေတ်ကကြံခဲ့တဲ့ဒီရှိနေရေးတွေကစာကျွန်တော်တို့စူးစမ်းကြည့်တဲ့အခါမှာတော်တော်များများကမြို့တွေမြို့တွေထဲမှာအဲ့ဒီဥပဒေပညာရှင်တွေကနေပြီးတော့ဂတိစကားကျွန်တော်တို့ရလိုက်တယ်စိတ်ချပါခုနပြောတဲ့အရက်ွက်လူွက်စည်းတွေအားလုံးပေါင်းစည်းလိုက်တဲ့ဒီအရေးအောက်မှာဥပဒေပညာရှင်တွေကနေပြီးတော့တရားမျှတရေးတစ်ဖက်ကိုဖွင့်မယ်ပြည်သူလှုပ်ရှားမှုတွေပြည်သူတွေကနေစဉ်ပေါ်မှာကျဉ်းနှံ့မှုတွေမတရားသဖြင့်ကြုံရတာတွေကိုဝင့်ဝင့်လင်းလင်းစပြီးတော့ပြောဆိုနိုင်ဖို့ညီညာရေးအတွက်ဆွေးနွေးနိုင်ဖို့အတွက်အားလုံးပြည်သူလှုပ်ရှားမှုမှလည်းဥပဒေပေါင်းတွေကလည်းဖြစ်တယ်ဆိုတာကိုခုနဥပဒေပညာရှင်တွေကရက်ခံပေးရမယ်။ပြီးတော့ပြည်သူတွေနေ့စဉ်ကြုံတွေ့နေရတဲ့အခက်အခဲတွေကဥပဒေအရဘယ်လိုအခွင့်အရေးရှိတယ်ဆိုတာအစပြည်သူတွေတာဝန်ရှိတယ်ဆိုတာအစအခွင့်အရေးတာဝန်ဥပဒေပညာရှင်တွေကနေပြီးတော့ပြည်သူအသိပေးနိုင်ရမယ်၊ကာဝေးပေးနိုင်ရမယ်။ကျွန်တော်တို့စပြီးပြည်တွင်းမှာတော့အဲ့ဒီစတဲ့အတိုင်းတာကိုရဲဘော်တို့စီကိုပြန်ပြီးတော့ဒါညှပေးတာပါ။အဲ့တော့နောက်တစ်ချက်ကလူမျိုးရေးတိုက်ပွဲတွေကျွန်တော်တို့အားလုံးစိတ်ထဲကကြပါပြီ။ပြီးရင်အောင်ပွဲလည်းဖြစ်မယ်။ပြန်လည်တိဆောက်ရေးဖြစ်ပါလိမ့်မယ်။ခက်တာကျွန်တော်တို့စီမှာကလူမျိုးရေးတိုက်ပွဲရတယ်ပြီးသလားဆိုတော့ပြီးတယ်လို့ကျွန်တော်တို့ကမယူဆဘူး။တစ်ဖက်ကလည်းတိဆောက်ရေးကိုလုံးလုံးကြောက်သွားပြီမဟုတ်ဘူး။အဲဒီတော့ဂျားထဲမှာအသွင်ပြောင်းရေးကာလဖြစ်နေတယ်။အဲဒါကြောင့်လူမျိုးရေးတိုက်ပွဲဝင်သူတွေဟာအခမ်းအနားတစ်ခုအနေနဲ့ဆက်ပြီးပါနေရတာပါ။အများဆုံးတော့လူမျိုးရေးတိုက်ပွဲဝင်ခဲ့တဲ့လူတွေဟာပြည်တွင်းမှာထောင်နေတဲ့မှာနှစ်ပေါင်းများစွာနေခဲ့ရတဲ့အခါမှာရဲဘော်တို့ပြည်ပရောက်နေတဲ့နိုင်ငံတကာရောက်နေတဲ့
เออาสุรีหลอกတော့လေးလာမှုအားမှာတော့ကျွန်တော်တို့ဘက်ကနဲပါပြီမယ်ရဲဘော်တို့ကတိဆောက်ရေးအတွက်တော့နိုင်ငံတကာမှာတင် Now ดาวหมู่จอกตั้วพี่รอตันติตีซ้อมในอาสุริหาชื่อยกดาบาเลยเนี่ยเราดาอํานาจแกตัวเฉ็ดนี่เนี่ยยุโยชิชิชุญญนาบาไอ้รอเยบอรุตินจาลีลาสีบุเกดะญาฤโหอะต้องชาโหปิเสมมาတော့နောက်ဆုံးတစ်ချက်ကဒီပမာလဲเยบอรุอาลุงหาอคันอาฤจิ้นปะนิยုံเนี่ยบ่ปี้ได้เว้ยเนี่ยปี้ริ้นโหติแท้โหพี่รออาก้าอ๋อเยบอรุบาลุบไปနိုင်มั้ยเลยဆိုတာကျွန်တော်တို့လက်တွေ့ကြကြကြည့်ကြပါတယ်အခုအချိန်ဟာရောင်ဤတန်းလာပါပြီ ไอ้ยาวนี่ตั้งล่ะในเฉยๆมาอารมณ์หาท้องนี่ဖြစ်ไปเราจะเปลี่ยนเปลี่ยนเนี่ยอารมณ์ตันใหญ่โอเวตันเนี่ยเว้ยญีเจมาเลยอะเราเยบอรุอารมณ์เราสานะ